Cái alo bên mình là bọc nhá, alo bên mình là bọc nhá. Cho nó đi đi cả mấy sự rồi cũng mấy sự bị thì à xí cái, bà lấy sự rồi người chín này bắt đầu lo anh người quen này hà lý thì cho nó khu là xí, lái mà lái bị mà sâu ra này mà nó. Người chín này bắt đầu để yên này bây giờ là tôi người quen thì vô đó yên rồi, ví dụ như người chín này bắt đầu bị mà làm nhiều hòa bộ, bắt sang ngủ xoay sòng nào nó rồi mà này attract lâu đã. Bác sĩ cũng xoay sòng là nguy bó là bó nó nguy bó gì để yên yên nhà má lúc không biết solution chuyện nó yên lúc khổ là bó nó cho nó đi nào đái bên mà cho lúc chuyện nó đưa xí ghê lúc khổ là bó nó cho nó nhà má lúc bé đâu mà nhà má lúc bé đâu nào rồi yên bó bia theo là anh em nguy nguy yên lúc bông tầm yêu bó đi cả rồi tụi nguy chí này bắt đầu lúc tụi nguy bó gì bố đó bó nó á sử dụng nhà má mũ biểu bí mà không biết solution chuyện nó nguy bó gì để sòng lúc về cho nó biểu là bó nó ai nguy bó gì để sòng cho nó khu tùy ra xí để let's do it let's see mà rồi cho nó sáng tạo nị thế đã xem phim bia rồi cho nó đi chạy rồi mà biểu ra đi u rồi đó mà cho nó mấy suy được của để chăm nhau với bên mày ừ có anh này rồi liệu còn này bây giờ là xem phim này bố tôi bắt đầu xem phim này xem mà phim này mà biểu bộ bia nó là bộ nào nhiều xem mà phim này mà biểu phim này à đây đây xem phim này bố tôi bắt đầu cũng xem phim này là bộ nào nhiều liền đó à rồi ấy sau này cho nó để chăm nhau với bên mày mấy suy được bông suy là đồ bộ đồ lừa đẹp nó bà luôn rồi ấy còn bông lý thì chả suy là suy rồi ủa ừ, cái vì mía bông mà xuống trên một số lượng tiền này cho nó mấy triệu cư dân này print thâu lại mấy số lượng tiền này giả đấy bọn nó à, cho nó rồi lần này bông xuống đầu về bộ áp bì bạc mía sau đó cho nó bông lít khu mấy sự cho nó bia bì mày nó mấy sự cho nó bia bì mày bông lít khu bia bì mày sau thì bông lít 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 thì mà thì bông lít tất cả gì bọn nó sau đó đại gia cho nó thì người chơi này bắt đầu bị mà cho nó thì nhà má lô kho mấy số cho nó người bỏ gì để tập bò đi à bọn nó người bỏ để sao người bỏ để in à đầu lưu miu cho nó rồi tập mà lưu giả đấy bọn nó đã nấu đánh bị mà số cho nó tụa si ghê à lưu miu kho để tập bò đi à bọn nó ai đó cho nó người chơi này bắt đầu lô tập mimi chồng này bắt đầu làm để xem gì thì bút cho nó thì hà lý tất cả lâu chậm bọn nó sau đó cho nó cô này thì hà lý của nhà sáng là sáng tận nhiều mấy cho nó rồi xem gì làm mà bị là sau đó cô ra nó mà đây quay bà cháu này rồi bên xe đi cả anh em yêu cô ra giờ đi đi sáng tắt để rồi xem mà bây giờ nhà này bên xe đi giờ đi sáng tắt xin lỗi xin ta chả đủ đi tôi bây giờ mà khai bây giờ giờ đi cái sáng tắt làm gì đi ai bảo liệu mấy thứ print thôi lại print thôi để rồi xin cho nó năm năm bắt lại lâu bị print thôi đi là năm năm bắt lại rồi đó lâu lâu rồi cho nó năm năm mà bắt lại mà quay bắt lại lâu lại dài thà thà thì giờ rồi xin cho nó năm năm mà quay bắt lại à thì tôi tất là mà quay bắt lấy size nào lấy này mấy sự print thâu lại mấy số lấy giá này cái việc quan là mà lão size này print thâu mấy số lấy giá là mà số nó mà mấy sự nên đi chi đó mà cho nó đó tất là mà quay size nào lấy này print thâu gì trên này thì còn nhiều lấy thì bao nhiêu lấy nó rồi tôi ở bà lại bà tôi ở cao nào lấy số lấy tiền tôi người chơi này bắt đầu số lấy tiền tôi thì mà ông mà xài đi bài always has more than enough money này bắt sang đi nhà mà xài giá đi vậy alo bố đam mưu nó alo bố tôi người bỏ đấy sau này được khu vực nó cho nó người bỏ đấy in lấy được khu được cho nó tất mà giá mấy nhà mà lưu bia mấy số nó in bỏ bia English resolution of CK ป่ะ เนาะ สรุป ที่ ที่ หา 4 กูเจอเราคู่เนี่ยที่บลาซ่าออกมาเป็นเพียงกูซ้วยไล่ไปซ้วยพี่ตัวเรามาเจอเราอ่างลิ้ผิดส่งท้าลงยาได้อะหลุมาไม่รู้ဆိုလို့ရှင် ที่ หา 4 กูปรินท์เอาปรินท์เอาไปแล้วมาเจอเราทีมุลิเพียงปีอ่ะเนี่ยอ่างเพียงส่งท้าลงยาได้ตัวงุยปွားได้อ่างเพียงได้ด้วยจ้ะกูเนี่ยปะสั่นเนี่ยมาแท้ท้าไปอ่ะมากูปะสั่นนี่ท้าได้เนี่ยตัวหมูกูเนี่ยปะสั่นไอ้กูปะสั่นนี่ตึ้งเนี่ยเนี่ยอะหลุเนี่ยมาเจอเราท้าไปอ่ะมาผิดไปแล้วเค้าเนี่ยด่าဆိုလို့ရှင်ตัวงุยจีเนี่ยปะตะยงุยปွားสิดาผิดได้ด้วยจ้ะเราปะสั่นใส่ติ้งရှင်ติ้งน่ะใส่ผิดละติ้งน่ะใส่ရှင်ติ
အောင်ဒီလိုမျိုးလေးသွားတဲ့သဘောတရားဖြစ်တဲ့အတွက်ငွေကြီးနဲ့ပတ်သက်လို့ဒါမကုံသင့်တာတွေဆိုမကုံတော့ဘူးအဲ့လိုပုံစံမျိုးတွေရှိတယ်ပေါ့နော်ဆိုတော့မိတ်ဆွေတို့အကယ်၍များအပေါ်ကပုံလေးကိုကူးဆွဲနိုင်နေဆိုရင်ကျွန်တော်လက်ရည်လေးနဲ့ကူးဆွဲလိုက်ပါခင်ဗျာအကယ်၍ကူးမဆွဲနိုင်ဘူးဆိုလို့ရှိရင်တော့မိတ်တူဆိုင်မှာသွားပြီးတော့မှ print ထုတ်လိုက်ပါခင်ဗျာ print ထုတ်လိုက်လို့ရှိရင်တက်လက်မကွဲဆိုင်သို့မဟုတ်နှစ်လက်မှပတ်လေနှလားမှာပတ်လေသို့မဟုတ်တက်လက်မကွဲပတ်လေအဲ့လောက်လောက်ဆိုင်လေးနဲ့ print ထုတ်လိုက်ပါပြီးရတယ်ကိုယ့်ရဲ့အမြဲတမ်းသုံးလေးရှိတဲ့ပတ်စံရင်ထဲမှာဒီအဆောင်ကပ်ပြားလေးကိုထည့်ထားပြီးရမှာဖြစ်ပါတယ်ခင်ဗျဒီအောက်မှာပါတဲ့အစာမရေးလဲရတယ်နော်အောက်ကစားကျွန်တော်ကမိတ်ဆွေကိုမြင်သာထင်သာရှိအောင်ကျွန်တော်ကရေးပြပေးရတာဆိုတော့အကယ်၍အဲ့ဒါမရေးလဲရတယ်ပြဿနာမရှိဘူးနော်ဘယ်နဲ့ရထားရမလဲဆရာအဲ့လိုမျိုးတော့မရှိဘူးခင်ဗျ तू ကအဆောင်ဖြစ်တဲ့အတွက်ကြောင့်မိတ်ဆွေကိုဘဝတသက်တာလုံးစောင့်ထားလို့ရတယ် तू ကကျွန်တော်လေအဲ့အဆောင်လေးရဲ့ तू ထူးခြားချက်လေးတွေဒါလိုလေးတွေပဲရှိကောင်းရှိလိမ့်မယ်ခင်ဗျဟိုလိုမျိုးဘဏ္ဍာအတွက်တော့ဘဏ္ဍာရတို့တော့မဟုတ်ဘူးကိုအမြဲတမ်းကိုသုံးတဲ့ပတ်စံထဲမှာထည့်ပြီးတော့မှအဆောင်ဖြစ်ဆောင်ထားလို့ရတယ်အဓိကကဗျာသိလားကျွန်တော်တို့ဆိုလို့ရှိရင်ကျွန်တော်ဆိုလို့ရှိရင်ဒါပေးရင်ဆရာတယောက်ဖြစ်တယ်ဆိုကျွန်တော်ပတ်စံထဲမှာသွားကြည့်အဆောင်တွေများကြီးပဲ
တကယ်ပြောကျွန်တော်ပတ်ဆိုင်ထဲမှာကြည့်ကျွန်တော်ပတ်ဆိုင်ထဲမှာဆိုအဆောင်နေအများကြီးပဲကျွန်တော်အများထည့်ထားတာဖျားပုံနေကျွန်တော်ပတ်ဆိုင်ထဲမှာထည့်ထားလာရှိတယ်ပြီးတော့ကျွန်တော်ပတ်ဆိုင်ထဲမှာဆိုရင်ဒီကနန်းအနေနဲ့ပတ်သက်တာကြီးကျွန်တော်ထည့်ထားရှိတယ်ပြီးတော့ကျွန်တော်အများနဲ့သုံးလေးရှိတယ်အဆောင်နေကျွန်တော်ထည့်ထားတာရှိတယ်ဆိုတော့အဲ့အရာတွေအကုန်လုံးကကျွန်တော်ပတ်ဆိုင်ထဲမှာအများနဲ့ပါတယ်အကယ်၍ကျွန်တော်ပတ်ဆိုင်ထဲကပတ်ဆိုင်နေအကုန်နှုတ်လိုက်မယ်ဆိုတော့ပတ်ဆိုင်ကြီးဖောင်းတယ်ဘာလို့ဆိုတော့အဲ့အဆောင်ကက်တွေနဲ့ဖောင်းနေရဆိုတော့လူတူးတယောက်ချင်းစီတိုင်းမှာလည်းဒီလိုအဆောင်လေးတွေကရှိတဲ့နယ်တိလားရှိတဲ့နယ်ဆိုတာဗျာမိတ်ဆွေတို့ကိုယ့်ရဲ့ပတ်ဆိုင်ထဲမှာကြည့်ကြည့်ပတ်ဆိုင်ထဲမှာဆိုလို့ရှိရင်ဘာတွေရှိနေလဲပေါ့နော်ဥပမာကဲဘေးပြေးတာစာရွက်အပူတွေများရှိနေလားဒါတွေဆိုတော့ဒါမကောင်းတဲ့အရာတွေထုတ်ပြစ်တဲ့တချို့ဆိုလို့ချင်းရှိတယ်ဟိုဈေးတိုင်ကိုသွားရတယ်ဆိုလို့ချင်းပြန်အန်းနဲ့အဲ့စက်ကူတွေတို့ဘာတွေတို့အဲ့လိုမျိုးဆလစ်တွေတို့ဘေးရှင်းတဲ့ဆလစ်တွေတို့ဘာပတ်ဆိုင်နေမှာထည့်ထားတာပတ်ဆိုင်နေမှာထည့်ထားပေါ့နော်ဘာလို့တားလဲပေါ့နော်ပတ်ဆိုင်နေမှာထည့်ထားမှန်တယ်ကဲအလုပ်ဟာတွေကမထည့်သေးဘူးဆိုတော့အကယ်၍ကိုကထည့်မယ်ဆိုလို့ချင်းပတ်ဆိုင်နေမှာထည့်မယ်ဆိုဖျားပုံတော်လေးတွေပဲဖြစ်ဖြစ်နော်ကိုယုံကြည်တဲ့သက်ဆိုင်ရာဖျားပုံတော်လေးတွေပဲဖြစ်ဖြစ်သို့မဟုတ်ဒီလိုမျိုးကျွန်တော်တို့ထည့်ကြကိုအတွက်အထောက်ပံ့တစ်ခုခုဖြစ်နိုင်တဲ့ဒါငွေကြေးနဲ့ပတ်သက်လို့အထောက်ပံ့ဖြစ်နိုင်တဲ့ကျွန်တော်တို့ငွေကြေးနဲ့ပတ်သက်တဲ့ဒီအင်းချက်လေးတွေပဲဖြစ်ဖြစ်ဒါလေးတွေကျွန်တော်တို့ထည့်ထားပြီးတော့မှပတ်ဆိုင်နေမှာအဆောင်လေးဖြစ်သုံးလို့ရတယ်ဟုတ်ဗျာသိလားမလားဟိုစွမ်းတာမစွမ်းတာဟိုဟာတကန်တာထားဗျာကိုယ့်ရဲ့စိတ်လုံခြုံမှုတစ်ခုရတယ်ပေါ့နော်အဲ့လိုပုံစံလေးပါခင်ဗျာကျွန်တော်ပတ်ဆိုင်နေမှာဆိုရင်အဆောင်တွေအများကြီးပဲရှိအဲ့လိုမျိုးဖုန်ကြီးပုံတွေတည်းရှိကျွန်တော်ဒီမှာဆိုလို့ရှင်ဒီကတော့ကျွန်တော်တို့လက်ရည်မှုလေးနဲ့ဆွဲသေးခြင်းနဲ့အဲ့ဒါကတော့ပူကောင်းတယ်ပူအစစ်ပြေပါတယ်ခင်ဗျာကျွန်တော်ဒီကအဆောင်တွေကများသောအားဖြင့်ငွေကြီးနဲ့ပတ်သက်တဲ့အဆောင်တွေများတယ်ဘာကြောင့်လဲဆိုတော့လူတော်တော်များများခက်ခဲတာကငွေကြီးနဲ့ဆက်ဆက်လို့ရပြီးတော့အကျွေးကိစ္စငွေကိစ္စငွေလက်လွန်နေလို့ဒါမျိုးကိစ္စတွေပဲများတာဗျာအဓိကကလူတယောက်မှစီးပွားရေးအဆင်ပြေတခြားနေရာတွေကတွက်နေသူလိုက်အဆင်ပြေတယ်မိတ်ဆွေအခြေအဆင်မပြေဘူးလားမိတ်ဆွေအလုပ်အဆင်ပြေရင်အခြေအကလည်းတွက်နေသူလိုက်အဆင်ပြေလာနိုင်မယ်ကျွန်တော်ဆိုလိုတာနားလေလားတစ်ခုနဲ့တစ်ခုနဲ့ကဆက်ဆက်နေတာအဲ့လိုသဘောတရားလीနော်အဲ့လိုမျိုးဆိုတော့အဓိကကတော့ကျွန်တော်တို့ကဗျာအလုတ်ကန်အဆင်ပြေဖို့ရငွေကြီးအဆင်ပြေဖို့ရအဲ့ဒါပဲလိုအပ်တယ်ဗျာဒီလားကျွန်တော်ပြောတာအဲ့ဒါပဲလိုအပ်တယ်အင်းကြီးချုပ်တဲ့သူတွေဆောင်လို့ရလားရတာပေါ့အမအဓိကကတော့ဗျာအလုတ်ကန်အဆင်ပြေဖို့အတွက်ရငွေကြီးအဆင်ပြေဖို့အတွက်ရဒါလေးကကျွန်တော်တို့ကမြန်မာလိုပဲပြန်မယ်ဆိုတော့ငွေပွားသေးတဲ့အဆောင်လေးပေါ့နော်ဒါလေးကငွေပွားသေးတဲ့အဆောင်လေးဖြစ်ပါတယ်ခင်ဗျာဆရာအတန်လိုကြားတဲ့ငကန်ကောင်းနေပါပြီကျွန်တော်အတန်ကဗျာမိတ်ဆွေတို့တေချာနားထောင်ကြည့်ရင်မိတ်ဆွေတို့သိလိမ့်မယ်ကျွန်တော်အတန်ထဲမှာစွမ်းအင်နေပါတယ်ယုံလားကျုံလားကျွန်တော်အတန်နဲ့မစွမ်းအင်နေပါတယ်ဗျမိတ်ဆွေတေချာနားထောင်ကျွန်တော်ရဲ့အတန်ကိုမိတ်ဆွေတို့တမနစ်လောက်နားထောင်ပြီးတော့နည်းနည်းလေးစိတ်ထဲမှာနည်းနည်းစွဲနေလိမ့်မယ်တိလားတိလားစိတ်ထဲမှာနည်းနည်းစွဲနေနေမယ်ကျွန်တော်နည်းနည်းလေးရွတ်ပြမယ်ဗျတိလား Okay ဆိုတော့အားလုံးမမင်္ဂလာပါခင်ဗျာဒါရပိုင်နေဒီ page ကနေကျွန်တော်ပြန်လည်ပြီးတော့မကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်နာမည်ကတော့ဆရာနေတူးဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ဒီနေ့ငွေဝင်ရေရာလေးတစ်ခုမိတ်ဆွေတို့နဲ့အတူတူကျွန်တော်မျှဝေပေးသေးတာရှိတယ်ဒီငွေဝင်ရေရာလေးကဒီအပေါ်မှာကျွန်တော်ပြထားတဲ့ရေတရာလေးဖြစ်ပါတယ်ဒီရေတရာလေးကိုမိတ်ဆွေတို့အနေနဲ့က print ထုတ်လို့လည်းရတယ်အကယ်၍ကိုကိုရိုင်းကလရင်မှုနဲ့ကူးဆွဲခြင်းနဲ့ဆိုရင်လည်းဒါကူးဆွဲလို့ရတယ်ဒါအပြင်အကယ်၍ဒါကျွန်တော်လိုမျိုးပေါ့နော်ဒီလိုမျိုးကြေးပြားပေါ်မှာထုတ်ခြင်းနဲ့ဆိုလို့ရှင်လည်းထုတ်လို့ရတယ်ပြီးတော့ကိုယ့်ရဲ့ပတ်ဆိုင်တွေမှာထည့်ပြီးတာနဲ့ကိုယ့်အနေနဲ့အဆောင်ဖြစ်ဆောင်ထားဒါကငွေပွားစီတဲ့အဆောင်ဖြစ်တဲ့အတွက်ငွေကြီးနဲ့ပတ်သက်လို့ပွားများလာဖို့အတွက်ငွေပွားစီတဲ့အဆောင်ဖြစ်ပါတယ်ခင်ဗျာဆိုတော့အတန်ကိုနားထောင်ကြည့်ပြကျွန်တော်အတန်နဲ့မစွမ်းအင်ပါတယ်မိတ်ဆွေတို့အဲ့လိုမျိုးဖြစ်အောင်လို့ဟိုလေ့ကျင့်ယူလို့ရပါတယ်အဲ့ကောင်ကလေ့ကျင့်ယူလို့ရတယ်ဆိုတော့ဥပမာကျွန်တော်ဘီနေဟောတာလေးမိတ်ဆွေတို့နည်းနည်းတော့နားထောင်ပြီးတော့အဲ့ဆွဲနေလိမ့်မယ်တိလားဟိုဥပမာကျွန်တော်တယောက်ကဘီဟောနေဆိုမိတ်ဆွေတို့ဘီရရင်နားထောင်ကြည့်သဘောကျရတယ်တိလားဘလို့သဘောကျရမှာမသိဘူးဗျအဲ့လိုမျိုးအဆင်ပြေနေရဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်မိတ်ဆွေတို့ခြေသေးများရွေးတင်ပါတယ်ခင်ဗျ